Minglan da zaman macam, lembah yang tanya, jadi zaman awal si ani tuan jawab ini nego, saat ini tinsa pi mami, tinsa pi tau mesti ni garo, lantak kain bi ada je ujimyo, pihsin je tetui segu ujimyo ini, nengah biar tenari go pihsin ay mami hopulo, transfer suji ga sore tren. YRTA ni ne, tungsi tap bomure wengwe go yashi pemele, wengwe go besang taram si bulo, yang lain sensi coga piaja tren. เช่นกันนี้นะอาจารย์หนุ่ยสาธิตการละตัวมีหัวปอกันกว่าเจ้เพื่อจะเซ็งลูกช้างมุกโอยังเอาปีนัยแต่ก็ต้องมาปีโลกเข้าไปลูกช้างผู้เลยสัตย์ที่ลูกต้องไม่รู้สูเลยตรงนี้อาศัยเจตนาในการเซ็งไปบ้างไหม ทั้งหมดสองจุดเรื่องที่เราบอกนี่เนี่ยแล้วในการบีอาตาเจยูเจมิโอพิเศษจะติดด้วยสกุลยินเจมิโอเรนเน่ในงานพิจารณาเรื่องพิเศษในมามฮอปพูโลทั้งสองสุจิกาสุเรตเรนโกเดนเซปิบามีแล้วในการบีอาตาเจยูเจมิโอพิเศษจะติดด้วยสกุลยินเจมิโอเรนเน่มาในงานพิจารณาเรื่องพิเศษในมามฮอปพูโลในงานนี้จะมีการบอกทั้งสองสุจิกาJICMCUEมาเปล่าวะเร สนวัยลาชีเอเนกาในบิโรมาชีเรมีดับเป็นเลดเมียในเนียนจอยบะฮูทานาเอ็นอาร์บีซีมาพิโลเตแต่ในงานลงพิจารณาข้อมูลยาเสพติดบอดูซาโจกางเทปพอยนี่นายซิวเวจีไอซีเอ็มมาในงานนี้แต่เมื่อปกติทางสันสุจิกาเอลูเทตุนพิจารณาเกิดอะไรบ้างในงานนี้แต่เมื่อปกติทางสันสุจิกาเอลูเทตุนพิจารณาเกิดอะไรบ้างในงานนี้แต่เมื่อปกติทางสันสุจิกาเอลูเทตุนพิจารณาเกิดอะไรบ้างในงานนี้แต่เมื่อปกติทางสันสุจิกาเอลูเทตุนพิจารณาเกิดอะไรบ้างในงานนี้แต่เมื่อปกติท
ဆိုရာတခုအဖြစ်လွှဲပြောင်းတာဝန်ထမ်းဆောင်တဲ့အချိန်မှာအစိုးရစင်ဆက်တာဝန်ရှိမှုနဲ့တာဝန်တည်မှုတွေကိုလည်းလွှဲပြောင်းရယူထမ်းဆောင်ရခြင်းဖြစ်ပြီးရေးကြေးလုပ်ငန်းရှင်ပေါ်မှာခိုင်ခိုင်မာမာရည်တည်ဆောင်ရွက်ခဲ့တယ်လို့လည်းထောင်းဆန်းစုကြည်ကဆိုပါတယ် NCA လက်မှတ်မီးထိုးနိုင်သေးတဲ့အဖွဲ့ရိအနေနဲ့ NCA ရဲ့ TA အောက်မှာစူပေါင်းဆွေးနွေးမှုတွေပြုလုပ်နိုင်တယ်လို့လိုအပ်ရင်လိုအပ်တယ်လို့တခွဲချင်းတဲ့တရားဆွေးနွေးနိုင်ကြဖို့အစိုးရအနေနဲ့တကားဖွင့်ထားကြောင်းလဲဒေါန်ဆန်းစုကြည်ကဆိုပါတယ်။နိုင်ငံရေးလှုပ်ရှားမှုတွေလက်နက်ကင်လှုပ်ရှားမှုတွေဟာနှစ်ပေါင်းများစွာတန်ဖိုးကြီးများစွာပေးဆက်ပြီးမှအပြည့်ထွက်လာတာဖြစ်တာကြောင့်နိုင်ငံရေ
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ဇန်နဝါရီလရှိရနေ့အတွက်ညွှန်ကြားပိုင်းထားတဲ့အပြင်အဲ့ညင်ကြေးတကားကနေဂုံတိတ်ခါရှိရှိယုံကြည်မှုရှိရှိနဲ့ရှောက်လန်းလာကြဖို့လဲနိုင်ငံတော်ဥတမင်္ဂံပုဂ္ဂိုလ်ကတိုက်တွန်းပြောကြားခဲ့ပါတယ် ပြည်တော်စု၄ချိန်ညီနာခံ၂၁ရာစုပင်လုံး၃ချိန်မှာသဘောတူချမှတ်နိုင်ခဲ့တဲ့ပြည်တော်စုသဘောတူစာချုပ်ရဲ့အစိတ်အပိုင်းတွေအဖြစ်ရရှိထားတဲ့သဘောတူညီချက်၅၁ချက်ဟာအားလုံးမျှော်မှန်းထားတဲ့ပြည်တော်စုအိမ်မက်အတွက်လုံလောက်တဲ့အခြေခံမူတွေမဟုတ်သေးပေမဲ့အနာဂတ်ပြည်တော်စုကိုပုံဖော်နိုင်ဖို့ပုံမှုပြေဆုံးလွှမ်းခြုံနိုင်မဲ့ဖက်ဒရယ်အခြေခံမူတွေရရှိအောင်အားလုံးဆက်လက်ကြိုးပမ်းအားထ
ဝင်ငွေကုန်ပေးဆောင်ထားတာမရှိဘူးလို့ရန်တိုင်းစင်စစ်ချုပ်ကပြောကြားတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ရန်တိုင်းဒေသကြီးတယ်ယူပို့ဆောင်ရေးကြီးကြပ်ကုတ်ကေမှုအနာပိုင်အဖွဲ့ ဇန်နဝါရီလ၈ရက်နေ့ကကျင်းပတဲ့ဒုတိယကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်စစ်တပ်ကြီးမြောက်ပုံမှန်အစည်းအဝေးပထမနေ့မှာ၂၀၁၈ခုနှစ်ဆက်ရှိဖန်တိုင်းနှစ်စစ်ဆေးတွေ့ရှိချက်အစီရင်ခံစာကိုရန်ကုန်တိုင်းဒေသကြီးစင်းစစ်ချုပ်ဒေါခင်တန်လှကလွှတ်တော်ကိုဖတ်ကြားရှင်းလင်းတင်ပြရမှာအဲ့လိုပါရှိခဲ့တာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတယ်ယူပို့ဆောင်ရေးကြီးကြပ
Tamau, Goralia, Shisakon, Tatama, Konshenga then, Adonzi Nguijet Tamau, Tatankonia, Guza Chow, Tatama, Tishili then, Adonzi Tap Burengui, Nguijet Tamau, Konatau Chowya, Guza did Tatama, Shitonia, did them Chitao, Sisile Galadri, Adonzi Tap Bure Wingweha, Nguijet Tamau, Konatau Chowya, Guza did Tatama, Shitonia, did them Yashiwime, Wingwego, Bisan Tajin of Shibulo, Tokin Tanlaga, Sin Kaza Pajayama, Tetin Pyojakiwari. စစ်စစ်ဒီကလာတွင်တုံးကျိတ်တဲ့ပုံတော်ဝင်ဝင်မှာကြက်တာခွန်ထောက်ချောက်အပုစက်တဲ့တမရှိရတဲ့ရရှိတော်လဲဝင်ဝင်ကိုပြီးဆောင်ထားခြင်းရှိပါဝါယာဒီအရဲ့ဝင်ဝင်တွေဟာ ထပ်ပါဝင်များအားYBS တန်ကြီးရောင်းဝင်ငားရံကရောင်းဝင်ဝေးပြေးရင်များမှာရောင်းဝင်စီတီတက္ကစီမှာဝင်ဝင်ခြားရောင်းဝင်ပန်တို့ပါဝင်များပါဖြစ်ပါတယ်တုံးစီကြတာတိခုံကိုချောက်တိရှိလီအားအပါတိုင်းတုံးဆဲထားပါတယ်လုခလာစာအချုပ်မှုစီမတ်စတာလမ်းချောင်းတယ်လီမက်တစ်ဆော့ရ် စစ်စေးဒီကလာအတွင်းဒီကကြတော့အချုပ်တူများအားစီမံအချုပ်တူများလာစာနေအချုပ်မှုထပ်ပံခြင်းဖြင့်ကြတန်း30ဒသမ48တောင်များပေးထားပါသည်တို့စူပါစီရိတ်အားလုခလာစာစီရင်ပါဝင်နေပါသည်ဘတ်စကားကိမြပြုလုပ်ရန်ဒီမတ်စတာလမ်းကြောင်းရေးဆွဲခြင်းတွင်တက်နိုမေးရှင်းကုမ္ပဏီလီမိတက်တို့ကြတန်းခုတဒသမ2 ပေးချခြင်းဖြစ်ပါသည်တယ်လီမက်တစ်ဆာဗစ်ချက်တန်း33ဒသမ43ကိုမှာခီးတဲ့တင်မော်တော်ယာဉ်များအားတယ်လီမက်တစ်နှင့်ဖြင့်တုံးပြတ်ထွန်းချောင်းတဲ့ဘီစမတ်တယ်လီမက်တစ်ကုမ္ပဏီလီမိတက်တို့ဝန်ဆောင်မှုစီးရိတ်နေဖြင့်နေ့စဉ်ထွက်ကားစီးခြင်းချက်လျှောက်နှုန်းချင်းလာစဉ်ပေးချထားသောစီးဖြစ်ပါသည် မထာတာကနေလွှဲပြောင်းရယူခဲ့တဲ့ရွှေပြောင်းနိုင်တဲ့ပစ္စည်းနဲ့မရွှေပြောင်းနိုင်တဲ့ပစ္စည်းတွေကိုတမိုးဖြတ်ခြင်းမပြုလုပ်ရသေးတဲ့အတွက်စီးရင်မှာဖော်ပြခြင်းမရှိကြောင်း2018ခုနှစ်မလ ဖလန့်ကျန်ွေငွေကြက်တန်ပေါင်း3,000ဒသမ9,300တန်စုစုပေါင်းဖလန့်ကျန်ွေငွေကြက်တန်ပေါင်းခုနှစ်ထောင်600ခုနှစ်စေဒသမ0.1တန်ရှိကြောင်းတွေးရှိရတယ်လို့လဲစင်းစစ်ချုပ်စစ်ဆေးတွေးရှိချက်အစင်ခန်းစာမှာပါရှိပါတယ်ဆက်လက်ပြီးအချိန်ကပြင်းသောအတန်းတွေရဲ့စာတင်ကာလဒုံမြင့်မှုအပေါ်ကန့်ကွက်တဲ့ဖဲချိုးစိမ့်လှုပ်ရှားမှုကိုရန်ကုန်ပြည်နယ်တက္ကသိုလ်မှာပြုလုပ်ခဲ့ပြီးလှုပ်ရ
ဖဲကျိုးစိမ့်လှူရှာမှုကိုရန်ကုန်ပညာရေးတက္ကသိုလ်မှာဇန်နဝါရီလ10ရက်နေ့မနက်ပိုင်းကပြုလုပ်ခဲ့ပြီးဖဲကျိုးစိမ့်လှူရှာမှုတွေကိုစက်တိုက်ပြုလုပ်သွားမယ်လို့သိရပါတယ်။
Ari Pedro Zain, Lochamuro, Shangon Binai, Tekudu, Jana Mia Tamagama, Usan, Piloda, Pibi, Jana Jangu Miazwa, Pawan Gazabari, Lochamuma, Binai, Tekudu, Jangwen Drain, Jana Jangu Mia Tando, Pedro Zain Mia Wingara, Pedro Zain Rigo, Jana Jangu Ria, Yemama, Tessembi, Sadding Anne, Wingout Sadinane, Jangu Lochamurima, Pedro Tessembi, Lochamurima, Pawan Gazara, Pibari, Ashigan Binia, Danuia, Sadding Yang Kalago, Dumi and Jingo, Gangwade. Pejosin Lochamurigo, Satai Pilo Tuamelo, Shango Pinai Tekudu, Chamamia Tamagama, Tuyemu, Go on Pison, Puga, Kulu, Piovari. Igoro, Yavin, and other Chamalady, Mashla Conti, Kalibo, Chamtaya, Mr. Kisa, Chamatamagari, Pejosin Lochamusan Combiani, Yokanko, Pobiani. Shamu, I don't know, Maguibina, Colegam, near to Sango, to do a sticker campaign of it, no Jarodine, Pejosin can be more. Chamari, Peju, if you do, Yamama, Pejosin Tubido. ကံပိန်လုပ်တယ်ပေါ့သူတို့စာသင်ခန်းထဲထိသွားတဲ့အခါမှာဖြစ်ဖြစ်စောင့်ပြတဲ့အခါဖြစ်ဖြစ်တခြားလုံးကျောင်းမှာရှိနေတယ်ဘယ်လိုလဲဖေကျိုးစိန်ထိုးပြီးတော့သွားတယ်ကျွန်တော်ကဒီကတော့ကျောင်းသားကျောင်းသူတွေဒီက information ကျောင်းသူတွေပဲပုံစံကျွန်တော်ကျောင်းသားတွေ Moria Susha Taye, J. E. Loha, Muyo, Demo, Mulono Data, is an ego pit and tara pitelo, Dianga Sure, the Ningo, Salatin Sepibame, Soro is an inet Moria Susha Tado, Muma, Dialo Pite Susha Taka, Dene, Muji E. Loha, a mu yo thing yalo de a tea, Makai Lona, a mugum yo thing bay, Ubede ya town and some makera pitelo, Damonione, Diao, Pianjai Yashi, Nune Diaduji, Uinso Uga Piovare. Dialo Pite, Susha Tanine, Amuji Eluago, Natansa Gogune, Ogola, Nayenega, Nune Ubri Yongo, Lay Movie, Dingera Pitelu Diavare. Dame Susha Taye, Amuji E. Jotain Laha, Jotain Gwin, Jalau De, Samu Mahotaja, Yazuwe Genton, Ubri, Lia, Gozalia, Samu Naji Mashiaja, Asoro is an ego, Amu Maji Ebebe, Tantagera Pitelu, Dame Nune Diayonga, Bianjai, Yashi Pite, Nune Diaduji, Uinzo got Kulu Piovare. ဒီကရေဘာအခုမှကျွန်တော်ကအခုတင်ထားတဲ့တော်တော်ဆုချတဲ့ပေါ့နော်ဆုချတဲ့တင်နေတာကျွန်တော်ကကြည်ရေးတော်လို့ဘာသံဃာမရဘူးအဲ့တော့မကြည်ရေးနဲ့ကျွန်တော်ကလူတစ်လောက်ပြစ်ထင်မချနော်ဟိုကြည်ကျွန်တော်ကတော့ကြည်ရေးသားနဲ့ကျွန်တော်ကတရားရင်ကကြည်ရေးဝင်မပြုတ်လားလို့သူတို့စိတ်ထဲမှာမျက်မှောက်ကျွန်တော်တို့စီမှာကြည်ရေးဝင်ရတယ်ရလောက်ဘာနော်ဆိုရီကျုပ်တင်းဝင်ကြောက်တဲ့အချိန်တင်ထားတ
ชาวโตมาจรุงว่าผู้เรียนนี่แหละถ้าราดูจริงๆไม่ขึ้นน่ะมีสิ่งนั้นมันเป็นจริงๆอะไรอ่ะไอ้ที่กูยอมมาตรุจบเต็มไม่ปิดเลยอ่ะว่าเนี่ยว่าซาเตียนว่าเราจะรู้ไม่ได้ล่ะพี่ว่าเราเนี่ยถ้าตัวจริงๆมาเลโกเลียสอนอยู่อย่างนี้ทําจรุงมาสิเลโกเลียสอนอยู่อย่างแก่ลูกศิษย์เนาะที่ก็ที่อาจารย์พูดอยู่นะเนาะอมุสิเฉยนั่นนี่ว่าจําเนี่ยเนี่ยปฏิบัติไปแล้วเลยอุเวนโซก็คือลูกศิษย์ป่าวอะไร เดี๋ยวเราบารุจานเลยตัวอามาดังปีเด็กปีจันทร์เดี๋ยวเราเห็นดีอยู่คุณมาอามาดังปีมือเดียร์เราคงมาถึงอามาดังปีให้มาตัวว่าขยันใจหนึ่งที่มาถึงเด็ดเด็ดตัวว่าเห็นได้เลยเสียใจเลยตัวจ้าเด็ดเช็ดเนาะซีดีบุตรเต็มเลยนะเด็กอะไรมาเนี่ยตัวขยันใจที่เสียใจเนาะช่วงเดียวเลยตัวขยันใจที่เสียใจเนาะจีบหัวตาแต่เราเชิงการละที่จันทร์ดาวมาบุเนาะ
Asara is an ego. Down in unit, Yanga, Sanwaila, Quanianiga, Boma, Dongu, Dua, Tounden, Quanane, Tabane, Jacan, Zibo, Meta make her up, Pibi, Choya Drigo, Tono, Kansa, Quint, Bugari, Lut the Avari. Asara is an ego, Suezu, Tare, Boma, Donya, Quanese, Tau, Dua, Tounden, Quanane, Boma, Donya, Nasali, Dua, Tounden, the Ne. Boma, Donya, Nasato, Dwet, Town and Talarugo, the Bounty Jalkan Zibo, Meta Maker, Pedelu, the Avari. Leveo Day, Diglis and Wila, she and Nidra Yavain Drenigo, Tai told it in Sapi Dakiraba. Nasa begated to let you to Mare, Mingla, she did Nali Pitapa, the shame.